Apia, Apia, go! ဝတ်ကြည့်ပြည်ကြနဲ့မင်းရှိရမယ်ဆိုရင်ကျော်စွာဝင်းဒီနှစ်တိုင်မင်းကလေးလက်ဝဲကလပ်အနီနောက်ကဖြစ်ပါတယ်ဆောမင်းနိုင်ဖေကပတ်ချန်ပီယံဆေဝါဒုံးထုံလက်ဝဲကလပ်ကဖြစ်ပါတယ်ခင်ဗျာငါးကြီးကျွန်တော်ဆောစားရမှာဖြစ်ပါတယ်အစင်းလေးပြပထမကြီးလွတ်မယ်
ကျောင်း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 
Thank you.
ဘာပါဘယ်ကနေကျင်းညာပါတယ်ခင်ဗျာ